ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုရိုဟင်ဂျာဒုက္ခသည်တွေအလုံးရင်းနဲ့2018ခုထဲမှာရုတ်တရက်ရောက်လာခဲ့တာကြောင့်ကျန်းမာရေးဆိုင်ရာအရေးပေါ်အခြေအနေတွေနဲ့ရင်ဆိုင်ခဲ့တာကနေအခုတော့ဒီအခက်အခဲဟာရေရှည်ပြဿနာဖြစ်လာနေပါပြီ။ဖြစ်ပေါ်နေတဲ့အခြေအနေနဲ့လိုက်လျောညီထွေဖြစ်အောင်ဒုက္ခသည်စခန်းအတွင်းကကျန်းမာရေးဝန်ထမ်းတွေဘယ်လိုလှုပ်ဆောင်နေကြတယ်ဆိုတာကို VOA သတင်းတောက် Dave Grunebaum သတင်းပေးပို့ထားပါတယ်။ကိုဇော်ဝင်းလိုင်ကအပြည့်အစုံကိုဆက်ပြီးတော့ပြောပြပေးပါမယ်ရှင်။ဒီစင်ဒီဆန်တဲ့60နှစ်ရှိပြီဖြစ်ပြီးစီဂျိုယောဂရှိနေတဲ့ရိုညာဒုက္ခတဲ့ရဟိမ်ဥလာဟာကျမ်းမာရေးစစ်ဆေးမှုကိုခံယူနေပါလေအတူတူဒါဗစ်ပဲရှိဘူးစီဂျိုတက်လာပြီဆိုရင်ကျွန်တော်နှကန်းနေ6လာပြီးတော့ရေးစားလာသလိုဒီလိုလဲနာကျင်ကြိုက်ခဲလာပါလေဒီလိုဖြစ်ရင်ငြိမ်နေလို့မရတော့ပါဘူးအဲ့လိုလည်းမရတော့ပါဘူးစခန်းထဲမှာနေစိမချဆရာမများအဖွဲ့ကဖွင့်ထားတဲ့ဆေးကန်းမှာသူပုံမှန်ကျမ်းမာရေးစစ်ဆေးမှုခံယူလေးရှိပါတယ်ဒီဆေးကန်းဟာ2019ခုနှစ်အတွင်းရခိုင်ပြည်နယ်မှာဖြစ်ပေါ်ခဲ့တဲ့အကြမ်းဖက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုဒုက္ခသည်9သိန်းလောက်ထွက်ပြေးခဲ့ကြပြီးတဲ့နောက်ပိုင်းဖွင့်ထားတဲ့ဆေးကံပေါင်း180ရဲ့တခုဖြစ်ပါလေ။မြန်မာအစိုးရကတော့ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုအတိအမှတ်ပြုတ်မထားပေမဲ့ဒီလူတွေနေရပြန်ရေးအတွက်ဘင်္ဂလားဒေ့ရှ်အစိုးရအပါအဝင်ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေပါလေ။ဒုက္ခသည်တွေဟာလူတွေပြည့်ကျက်တိတ်သဲနေတဲ့စခန်းတွေအတွင်းမှာနေထိုင်နေကြတာကြောင့်အဲ့ဒီရဲ့နောက်ဆက်တွဲအဖြစ်ကျန်းမာရေးဆိုင်ရာပြဿနာတွေလည်းထွက်ပေါ်လာပါတယ်။ The poor living conditions in the camps are the leading cause of စခန်းထဲမှာချွတ်ချွတ်တဲ့နေထိုင်ရတဲ့အခြေအနေတွေကဝမ်းရောဂါ၊ရေပြာရောဂါနဲ့တခြားအသက်ရှူလမ်းကြောင်းကကူးစက်တဲ့ရောဂါတွေဖြစ်စေပါတယ်။မိသားစုတွေအများကြီးကဘုံအဖြစ်အသုံးပြုတဲ့အိမ်သားတွေကလည်းရောဂါကူးစက်စေနိုင်ပါတယ်။ဒုက္ခသည်တွေကြားဖြစ်ပေါ်နေတဲ့စီဂျုံနဲ့တွေးတိုးတို့အပြင်အပ်တူဇဘေးလိုခန္ဓာကိုယ်တစ်ခုလုံးနာကျင်တဲ့ဝေဒနာရှင်တွေကိုကျန်းမာရေးဝန်ထမ်းတွေများသောအားဖြင့်ကုသပေးနေကြရတာပါ။ကျွန်တော်ကိုလမ်းလျှောက်ခိုင်းတာပြင်သွေးလဲစစ်ပေးတာကြောင့်ကျွန်တော်နေထိုင်လို့ကောင်းပါတယ်။သူတို့ကဆေးလဲပေးတယ်။ကောင်းကောင်းလဲကုသပေးပါတယ်။ So we assume that in the coming future there will be a big improvement. ဘုလိုနာတာရှိယောဂဝိနာရှင်တွေကိုကျွန်တော်တို့ကုသပေးရတဲ့အကြီးကျယ်လိုအပ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ကျန်းမာရေးဝန်ထမ်းတွေဟာခက်ခဲတဲ့အခြေအနေတွေအောက်မှာလုပ်ကိုင်နေကြရတာပါ။လူနာတွေကိုစစ်ဆေးတဲ့ဆေးကန်းတွေဟာနိုင်ရန်ချထားတာမျိုးမဟုတ်ပဲတာပေါ်လင်းနဲ့ပဲချထားတာပါရဟိမူလာကိုဆစ်စစ်ပေးနေတဲ့အချိန်မှာပဲတစ်ဖက်ခန်းကလူနာကနာကျင်စွာအော်ဟစ်နေတဲ့အတန်ကိုလည်းကြားနေရတာပါဘလို့ပဲဖြစ်ဖြစ်ဒုက္ခသည်တွေကသူတို့အပေါ်မိခိုးအားထားနေကြရတာကြောင့်ဆရာဝန်တွေတူနာပြုတ်တွေနဲ့ဂျမအီဝန်ထမ်းတွေဟာသူတို့တာဝန်ကိုဆက်လက်ထမ်းဆောင်နေကြမှာဖြစ်ပါတယ်ခင်ဗျာ